皆さんအားလုံးပဲမင်္ဂလာပါအခုနောက်တစ်ပုဒ်ကိုဆက်ပြီးတော့ရင်ရှင်းပြပါမယ်စံပြားကုဂရန်တော့ဒိုင်ခွန်ကအာရီမက်မုံလာဦး300 ဂရန်ရှိတယ်ဟာယီကီစီတဲစီမဦးခဝဝဇန်တိုင်းတဲ့ဂျူကောပါစန်တူတက်တာအဲ့300 ဂရန်တဲကမှဟာယီကီစီတဲစီမဦးခဝဆိုတာအခွန်ခွာထားတဲ့အပိုင်းစားလို့မရတဲ့အပိုင်းကတဲ့15ရာခိုင်နှုန်းဖြစ်တယ်ပေါ့နော်တာပဲဓာတ်တွေတို့ဘူဘွန်ဝနန်ဂရန်တဲရှော့ကစားလို့ရတဲ့အစိပ်ပိုင်းကဘယ်လောက်ဂရန်ဖြစ်မလဲဆိုပြီးတော့မေးထားတာဖြစ်ပါတယ်အဲ့တော့မိကုန်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်ပေးချက်ကဂရန်ပေးထားတယ်ပါစန်ပေးထားတယ်မိချက်ကကြတော့ဂရန်ကိုမေးထားတယ်ပေါ့နော်အဲ့တော့ဝတ္တစီတူကဒီမှာပေးထားတာကဂရန်ပေးထားတယ်မေးထားတာကလည်းပဲဂရန်ကိုမေးထားတယ်ဒါပေမဲ့သူကမစားနိုင်တဲ့အပိုင်းကရာခိုင်နှုန်းနဲ့ပေးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒီရာခိုင်နှုန်းကိုတူညီတဲ့ unit ကိုပြောင်းလိုက်ရမယ်ပေါ့နော်ဂရန်ကိုပြောင်းပေးရပါမယ်အဲ့လိုပြောင်းပြီးတော့တက်လိုက်မယ်ဆိုလို့ရှိရင်တွက်ရတာလွယ်ပါတယ်အဲ့တော့အခုဝတ္တစီတူကစပြီးတော့တွက်ကြည့်ပါမယ်ဒိုင်းကွန်းစုစုပေါင်း300 ဂရန်ရှိရဲအဲ့ဒီထဲမှာမစားနိုင်တာက15ရာခိုင်နှုန်းရှိတယ်ပေါ့နော်အဲ့တော့ဒီရာခိုင်နှုန်းကိုဝတ္တစီတူကအရင်ဆုံးဂရန်ကိုပြောင်းမယ်ဂရန်ကိုပြောင်းပါစံနေပြီးတော့မှဂရန်ကိုပြောင်းတဲ့ပုံစံလေးကစုစုပေါင်းအမြောက်ပါစံကိုဒီ100ရာခိုင်နှုန်းနဲ့စပေးရမယ်ပေါ့နော်အဲ့တော့စုစုပေါင်းကဒီမှာ300အဲ့တော့300အမြောက်ရာခိုင်နှုန်းက15ရာခိုင်နှုန်း15ကိုဒီ100နဲ့စားမယ်ပေါ့နော်အဲ့တော့100နဲ့15နဲ့စားတော့ 0.15 ရတယ်ပေါ့နော်အဲ့ 0.15 နဲ့300နဲ့မြောက်တော့45ရပါတယ်အဲ့တော့ဒီရရတဲ့45ကဂရန်ဖြစ်သွားပြီပေါ့နော်အဲ့တော့မစားနိုင်တဲ့အပိုင်းက45ဂရန်သူ့ရဲ့စုစုပေါင်းက300ဂရန်အဲ့တော့လိုချင်တာကစားနိုင်တဲ့အပိုင်းကိုလိုချင်တာစားနိုင်တဲ့အပိုင်းလိုချင်တာဖြစ်တဲ့အတွက်စုစုပေါင်းတွေကမစားနိုင်တဲ့အပိုင်းကိုနှုတ်လိုက်မယ်ဆိုလို့ရှိရင်300ရဲက45ကိုနှုတ်လိုက်မယ်ဆိုလို့ရှိရင်စားနိုင်တဲ့ total စုစုပေါင်းထွက်လာတယ်ပေါ့နော်255ဂရန်ဒါကစားနိုင်တဲ့ total စုစုပေါင်းဂရန်ဖြစ်ပါတယ်